ပါရှင်ကျမတို့ရဲ့ Trian Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကိုတင်ဆက်ပေးမှာကတော့ဒီအပိုင်းမှာရရှိထားတဲ့ PLD စီကအတွင်သတင်းလေးတစ်ခုနဲ့ဆီယာလာဆိုဝေသုံးသပ်ထားတဲ့တနာကိုမဖြတ်ပဲဖောဘတ်တော်ကိုဖြတ်ကြသူများဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကျမကောင်ဆယ်လာနေမှာရရှိထားတဲ့သတင်းကတော့နေပြည်တော်နဲ့တနိုင်ငံလုံးကဗိုလ်မှူးချုပ်ကနေဗိုလ်ချုပ်ဆင်ရှိသူတွေအတော်များများနှုတ်ထွက်စာစုတင်ထားကြတယ်ဆိုတဲ့အတွင်သတင်းပဲဖြစ်ပါတယ်သတင်းကတော့ PLD တွေစီကနေအခိုင်အမာရထားတာဖြစ်ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့အခြေအနေနဲ့အနေအထားတွေကိုရုပ်တိဗေဒရှူတော်မှကြည့်ပြီးဒီသတင်းကိုဆုံးဖြတ်ရရင်ဖြစ်နိုင်ခြေရာခိုင်နှုန်းအတော်လေးကိုများပါတယ်။မာလာရဲ့အခြေအနေကအတော်ဆူဆူဝါဝါနဲ့ရင်ဆိုင်နေရတာပါ။တိုင်မူဒူတိုင်မူကနေစစ်စင်ရဲ့အထူးအဖွဲ့မှုတွေအထိဖြုတ်ထုတ်သက်ကြောင်းထိုးလန်းစင်ကျင့်သုံးနေရတဲ့အထိဒင်းတို့အထက်ပိုင်းမှာဖျို့ပြဲဖြစ်နေတာဟာဒင်းတို့တွေကိုတွေ့မြင်တွေ့နေကြတာဖြစ်ပါတယ်။အထူးသဖြင့်မာလာအတွေ့သူတို့အထက်မှာဘယ်ကောင်းမှမရင်ပေးခြင်းကြတော့ဘူး။ရင်ရတယ်ဆိုတာကျင်းတည်ကံတည်ကံမှနိုင်မယ်ဆိုတာသိလို့ယုံကြည်လို့အသက်သွမဟုတ်ဘဝကိုပုံပေးပြီးရင်ရတာအခုချိန်တွေကမာလာပတ်မှာနိုင်မို့ဆိုတာဘလို့မှမဖြစ်နိုင်တော့ပါဒီနေ့တာသူတို့ကပိုသေးကြပါတယ်ထပ်ပြောရင်တော့သူတို့ကအတည်ဆုံးပါဆိုတော့ကျမတို့စက်တိုက်ဆိုသလိုပြောခဲ့တယ်ဒီပွဲဟာပြည်သူတွေကျင်းတည်နိုင်ရမယ်ဆိုတဲ့စကားပါဒါကမိုဒီပေးချင်ုံတက်တက်ပြောခဲ့တာမဟုတ်တောင်ပေါင်းဆောင်ကအတီကြအသေးချတွက်ချက်ပြီးမှသုံးသက်ပြောခဲ့တာဖြစ်ပါတယ်မြန်အောင်နည်းနည်းပြောပြရရင်အခုပွဲအရှုံးနိုင်ကိုစီရီနိုင်ငံရေးအခြေအနေတွေကနေဆုံးဖြတ်တယ်ဆိုပါစို့ကဲစီရီကိုပြန်ကြည့်ရအောင်26ရောင်းနဲ့ KIC မှာစစ်တပ်နဲ့တက်ပြီးထူထောင်ခဲ့တဲ့ဗိုလ်ထွန်းမြတ်နိုင်တို့ရဲ့အေးအေးအပွဲကိုတတိုင်းကလုံးက EOS တွေနဲ့အပြည့်ရပြီးတီးတန့်ရင်ဆိုင်ခဲ့တဲ့မလာရဲ့ဖက်စစ်စစ်တပ်နိုင်သလားဒင်းတို့တင်တို့လွယ်လဲမနိုင်တော့ NDI အစိုးရကိုအင်တာနက်နဲ့ဖုန်းဆက်သွယ်ရေးလမ်းကြောင်းတွေအတင်းပိတ်ခိုင်းနေ Okay ပိတ်ပေးလိုက်တယ်မနိုင်သေးဘူးစစ်ခွေးတွေအသေးစိုးနေစေဟောနောက်တကအေးကိုအကြံဖက်အပွဲဖြစ်အစိုးရကမကြေညာပေးလို့သူတို့စိတ်ထဲရှိတဲ့လောက်မလုံနိုင်ဘူးဆိုပြီးဖိအားပေးပြန်ရောကျင်းနဲ့အောင်ထပ်လုပ်ပေးလိုက်တယ်အဲ့ဒါလေစစ်ကွေးတွေပင်ခံနေရတော့မယ်နောက်ဆုံးဒင်တို့မျောလင်းတယ်လို့အေးကအမြင့်မပြတ်သွားတဲ့အပြင်ပို့ပြီးအင်အားကြီးလာတော့ဂျာပွဲစားသုံးပြီးအလံပြူထောင်ပြသွားခဲ့ရတယ် Okay လက်ရှိပြည်တွင်းမှာဒင်တို့ရင်ဆိုင်နေရတဲ့အခြေအနေတွေကိုပြန်ကြည့်EOS တွေထဲမှာကချင်ကရင်ကယားချင်းစားတဲ့အမာခံအဖွဲ့ကြီးလေးဘက်ကိုလေးပြည်နယ်မှာထိတိုက်တွေ့နေရတယ်အဒီနေမြေတွေမှာဆုံရှုံပြီးအရှုံကြီးရှုံနေတယ်။ထားလိုက်အောင်အရိပွဲကြီးလေးဘွဲ့နဲ့လာပြီး ANUG, PDF, LDF နဲ့ပါကဖ၊အင်အားသိန်းကျော်၊နေမီတနိုင်ကလုံးသူ့နောက်ကအထောက်ပံ့တန်းနဲ့ချီတဲ့ပြည်တွင်ပြည်ပမှပြည်သူလူထုများ။ကဲကျမတို့တင်ပြတာမာနေလား။မလာကအရာတွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ AA ဘွဲ့ရဲ့အင်အားစုနဲ့ကျမတို့အပေါ်မှာပြောခဲ့တဲ့ AOS, NUG, PDF, LDF, ပါကဖပြည်သူလူထုအင်အားစုကိုရှင်းပြီးမြင်ကြည့်ကြပါဆိုတော့အေးကိုတောင်ဖြင်ခံရတဲ့စစ်ခွေတွေကအေးထက်စာပေါင်းများစွာတားတဲ့အင်အားစုကြီးကိုရောဟုတ်ပါပြီစီအေးကိုထားပြီးနောက်တစ်ခုနိုင်ငံရေးကိုဆက်ကြည့်တော့မပြောတော့ဘူးကိုဟာကောပဲကြည့်တော့နိုင်ငံရေးအောင်မြင်တဲ့ကြာရှုံးနေဆိုတာဘာနဲ့တိုင်တာလဲမိမိကိုထောက်ခံသူများအောင်ဆွဲဆောင်စီရင်နိုင်တာနဲ့မနိုင်တာအဲ့ဒါနဲ့နိုင်ငံရေးအရှုံးနိုင်ဆုံးဖြတ်တာဖြစ်ပါတယ်ဟုတ်ပြီလက်ရှိမင်းအောင်လှိုင်အနေထားကိုနိုင်ငံရေးရာအရှုံးနိုင်ကိုဆုံးဖြတ်ရမည်ဆိုရင်ဒါလေးပဲဖြစ်ပါတယ်ဒီတော့အထပ်ပါဖော်ပြခဲ့တဲ့ဖရဲသီးတွေစီကရတဲ့အတွင်သတင်းလေးဟာဖြစ်နိုင်ခြေရှိမရှိမိတ်ဆွေတို့ရဲ့အမြင်လေးတွေကိုလည်းကမန့်မှာမျှဝေပေးခဲ့ပါအောင်နော်ဆက်လက်ပြီးဇာလာဆွေရေးသားထားတဲ့တနာကိုမဖြတ်ဘဲဖောဘက်တော်ကိုဖြတ်ကြသူများဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးပါရစေရှင်မင်းအောင်နိုင်သည်ဩဂုတ်လ25ရက်နေ့တွင်စာကောင်တောက်ကောင်အောင်ညာဝါဖြည့်ဖြန်နေကြပြီးကိုပိုင်အတွေ့ကောရေတဆက်ကလေးမှမရှိတော့ခါချင်းကောင်များကိုခေါ်ယူလိုက်တော့အစည်းအဝေးတွင်တိုင်းပြည်ကြက်တဲကြီးများကြောက်လာနေခြင်းသည်စားသုံးစီများဝိသမလောဘသားများနှင့်ပြည်ပမှစီးပွားရေးပိတ်ဆို့တန်ခတ်မှုများကြောင့်ဟုအဖြစ်ပုံချပြောဆိုသွားခဲ့ပါသည်ဖြစ်ခဲ့သည်များသည်သူကြောင့်ဆိုသည်ကိုကပြောဆိုခြင်းမရှိလူသူအားလည်းတစ်နေ့လေဒေါ်လာတန်600ပုခန့်တင်သွင်းနေရသောစားသုံးစီကိုလျှော့စားကြဖို့ပင်တိုက်တွန်းသွားပေးသည်သည်သို့သောတိုင်းပြည်လူရိတ်သုံးဖို့တပုံသည်စားသုံးစီကိုပဲမတုံနိုင်သည်ဘဝရောင်နေကြရသည်ကိုလည်းသတိပြုမိနိုင်စွာမရှိတော့ပေ၎င်းတို့အုတ်ချုပ်ခဲ့သောနှစ်ပေါင်း60လုံးလုံးထိုအရေးအားဖြည့်ရှင်ရန်အဖဲ့ချောင်အမျိုးသားစက်မှုလုပ်ငန်းများထူထောင်နိုင်ခဲ့ခြင်းမရှိရပေသည်မြန်မာဗန်ဒိုက်ကြီးနှစ်ခုအားအမေရိကန်မှစီးပွားရေးပိတ်ဆို့တန်ခတ်မှုကြောင့်စီးပွားရေးချက်တဲကြီးဖြစ်လာရသည်ဟုဝန်ခံခဲ့ပါသည်ထိုနိုင်ငံများက၎င်းတို့အား၎င်းနေ၎င်းလက်နက်တပွဲအသုံးချတိုက်ခိုက်နေခြင်းဟုပင်ဆိုလိုက်သည်သည်ထို့သောဆိုကတိုင်းပြည်စီးပွားရေးအချက်တဲကြောင့်တန်ခတ်နေကြသောနိုင်ငံများအားအပေကြောင့်ဒီမော်လစ်တီကဲ့သို့တန်းပြီမှနှင်မထုတ်နိုင်ဖြစ်နေရပေသည်လို့မေကွန်ထုတ်စရာဖြစ်လာရသည်၎င်းတို့၏ကြီးနိုင်ငံချင်းစိတ်ဓာတ်ကိုလှစ်ဟပြလိုက်ခြင်းလည်းဖြစ်ပေသည်အမေရိကန်ဒေါ်လာနှင့်ရွှေများကိုကင်ဆောင်ထားသူများသည်ငွေစင်းနှုန်းမတည်ငြိမ်အောင်ဈေးကစားနေသည်ဟုဆိုခဲ့ပါသည်
Tosuga, Todumyadi, Tulate Chama Yuchi Sudalo, Widama Loba Mia Della Jayabitani. Lagano di Kisasagami, Tolunga Miago, look at Nitadumia Pipari. Lagano e Tonsa Miado, Simido, Kutomiago, Midumia Yungi Michi Jarabi. Time ye do day, ah, Mumu Bombon, Sidesia, Paupanzi, Adrikomiani, Lagano Pialu Piasi, Loke Jadima, Nepon Chausevi Macarovi. Sinedo, Ludenza Miaga, Luzim Hami di Pawapi, Neprezida, Jamisa, Doka, Wawago, Lulin Kansani Jayavari. Nada, the Matapchilin, Liaset Gamia, Yatamia Tolomi, who do Galita, Adipi, Anna, Dain Lake to Dapjabari. Tumia Magadi. Lagon de Lama, Dainbiji, Nijan Bioshunibi, Suga, Adinja Aluka. Luduya kong wimya, mimi yadamya si jat gokhen wimya pin, weland bimyani, lunzo a gong jam yala di pia sinu roji gobi, shuing we jatan beremya myanit tabana tawe di lai bi di di. Todo, sagong tagong a, bada yi cho myaga, to loya myajong, lagong bo, luduga minga mimyaji a pi emyaman yala jalemi, jinyu la jalemi hu, myajo bingo saka myago hoji tinga, duinitin yaw la ge jime pi bari. Boda bada win, bidu mya apo, A mumu upon bone, they set Nimban Tapiani a ye go be. A muba da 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 na gagway and low dent low tight dog gaysa, who you be in pure la kebari. Lagano e, gama gama loya myaja, nanito gala adjemabi, dola, shui ga, sagomia, nasajo zi de layabari. Lepe ye de quabi, lambis and we, the town niba pilla di gole, with the ma loba janu subia mari. Yakin muda democracy a pejo suya letetui, todo de kabumia. Loba matetumia, yuchi loba della jatima, tu san awe gaunizwa. Lagano e ana de mujang, the time pilo, junto magon pila yadigo, galibi majan diniba liani, menebian daika, tu jump pia di maho, duilo yadamia agon ting junga, a pipon cha ludi shinja pioye suyetumia di, Lagano a joshimi suga, pe yagumasu, lopu amandege wimili tatumia be pipari. Kajing on Miagale, Tatamia Matamiani, Gonsoni, a jack down jigo puyan, panty be up yandi. Ubama suyaga, iari time mutamuri, Tamatato zipin yoyami suga, the belly, ne ye a condo zipinri, Tanga Miago, a ten young chakai mari. See the Miagale, Tanga Miago, a chain mia chain drebi, Linga seto quega, through beauty zipin layo jayadi. Niza yago, leto tari, and yankon dadi. To a gala gonu sai miado pianari, Bowman zipin young jayadi. Anade and Pedi, Pippo Lanito Pietana Miago, Guzana, Lacano Letterin, the Kurida Pinsain Tadi, Pine Ochoe said Yaniaji, the Wee Wee Mountain Lagabia Mari. Sadema Dianima Sari, Sanzi no Ale, Lelizzi de Alien, Shitama the Dingli Donja Ati, a Musago Lavi, Yong Chat Yamiu, Gonde Jimia Ati Okatama, Sibo Jumia, a Mingo Dion Lavi Yather than Bila Gabari. Sayan Dumiale, Lolose, through Genesian, San Gone and Yangu, your young Japi Romi Dapjabari, Shikuaka, Yama Atejo, Lunga at Dingima, Nangaja, Company Mia, Dami Matoka, Matoyan, so Olabi, Todo Lobaga, Town Donchido, Lotomamia, a Lulamebua, Yadomi, who Sulabia Mari, Todo, Nangaja, Company Miadi, Nanganagari, Conte Cabin, Yeti Nichayatumia Piri, a Lotomamiago, Lumasanzoa, Nate Sinis, a San Nimumia, Toka Nichaja, Mepjabari. Todo, a lotoma aquimia, two pout name ago, to a denima, the loan of Aramia, damn ye, you jim your machine, can quite your sodomia are, town de buget the obey, let by genie jawari. Yakuaga jama, me jam ye, chapia, ni jim your baby body. Sibo jo miadi, lacando ana di mei, season chana, cansai, quaquaguli laguda, miomi, jita to mia chippy, yazabalin, lola romi, a tin yaga, do you do lampi, tin yamia, lola chatin up your body? Dolan yeji, ma ami machin, dimo dili, dilumu miane, dime yeji di, yuemeshi, demeshido, li gedo, nyojin ya, myone omida piparelo, siala suiga don da bitawari. Ok bashi, jijunasin bigetara dra to wejizu din shivari. Jumaria chanelian and get ye near by the day. Say when zawaya jayam miane, both the diawayari would jins up with my pita dre. Like him, subscribe lobi abi kebut down sulebiazino. Mingla chido ni eligo, pine sign and jawadishin.